ပြောလိုက်ဆိုင်ကိုကြည့်ရှုနေတဲ့ပြည်တွင်းပြည်ပပရိသတ်ကြီးအားလုံးဘေးရခတဲ့တောကခတဲ့နဲ့ကင်းနေပြီးနှလုံးစိတ်ဝမ်းအေးချမ်းကြပါသည်။ရာသီဆက်ဝင်းတို့တရွေ့ပြောင်းလာတာယခုဆိုဇူလိုင်လရောက်ပြီနော်2024အဒီဇူလိုင်လကလည်းတကယ်တော့တတော်ကြီးကိုစိတ်ပန်းလူပန်းတော့ကများတဲ့လာတလပါဘာကြောင့်လဲဆိုတော့စနေဂျူကပုံမှန်မရှိဘူးလေဝက်ကသွားအင်္ဂါဖောက်ပြန်တယ်ပြီးတော့ဟိုနှစ်ဆတည်းမှာဟောခဲ့တယ်လို့ပထမ၄လတလာပြီးတလာစုမယ်ဒုတိယ၄လမေဂျွန်ဇူလိုင်ဩဂတ်တော်တော်စုမယ်အဲပြောရင်းစုရင်းနဲ့ပဲအစိုးရရောက်လာရောက်လာတဲ့ထဲမှာပဲ900တာသမီတွေ700တီဘွားတွေရှောင်ရဆောင်ရလေးတွေပေါ့ဗျာကျွန်တော်တို့ထုံးစံအတိုင်းပေါ့ဗျူလိုက်ဆရာနေပြီးစေနာမြတ်တာပညာရှိထားပြီးတင်ပြလိုက်ရပါတယ်မေထုံရာဒီဘွားတွေကမေ20နဲ့ဇွန်21ကြာမှာဘွေးဖွားသူတွေကံကော်လို့ခြုံပေါ်ရောက်တဲ့ကာလကိုဘာကိုလုံလဝရိယဇွဲတတ္တိတွေတိုးတက်နေတယ်ကံကလည်းကောင်းတယ်ညာကလည်းကောင်းတယ်ဘာမှအလုံးမရှိအကင်မရှိတဲ့လူတော်အလုံးရပြင်းပြင်းတွဲတဲ့နဲ့အိမ်နဲ့အိမ်နေတဲ့လူတော်အစာရေစာအိမ်ပေါ်လာပြေးလိုက်အဲဒီဂျာသမားအလုံးမနေပဲယူသားမယ်ကျူးသားမယ်ဆွဲစီလုံလဝရိယတီတတိတီကုညီလိုက်မယ်ဆိုရင်တော့ဒီကာလမှာအလုံးရခြင်းယာစုတိုးခြင်းဆိုင်ဖွင့်ပြခြင်းစီးပွားရခြင်းအခွင့်အလမ်းတွေပေါ်လာမယ်ငယ်ရွယ်သူတွေနိုင်ငံသားသွားပြစ်မယ်ချစ်သူကြုံမယ်ချစ်သူရမယ်ချစ်သူရှိပြီးသားလူတွေလက်ထပ်မယ်အိုးပိုင်အိမ်ပိုင်တိုက်ပိုင်ကားပိုင်စီးပွားပိုင်တွေရတရှင်ပြိုင်ဖြစ်သူတွေအောင်မယ်ဒုက္ခဒုက္ခရောက်နေတဲ့နေရာမှာတော့မှအခုကြီးအထောက်ပံ့နဲ့ထွက်ပေါက်ရပြီးအိမ်ပြန်ရောက်တာလေကဲမဲ့သူပေါ်လာပြီဖြစ်တာအဓိကလာမှာအကျန်းနဲ့အမှုရောနေတဲ့ကာလအဲ့တော့မိမိရဲ့အဝတ်အစားတွေခကြညာနေတာဝိပီတော့ဂျင်းပေါင်းပြီးတော့ဂျင်းအိတို့စပူရှာတို့လွယ်နော်ဖနာကောင်းကောင်းစီးထီကောင်းကောင်းစောင်းစိတ်တက်ကိုမြင့်ထားမိဘဘူဘွားဆရာသမားညီကိုပေါင်းသမားတွေကိုတိုင်ပင်ယူသေးလေးစားကံကောင်းကျင်တဲ့လူတွေဒီကာလမှာတုကတော်တုကတော်တုကတော်ပရိသေဘနှိညာစိတ်အကျော်တို့အသီးတို့လှူခွေးတို့ဝက်တို့ကြက်တို့ငှက်တို့တရိစ္ဆာန်လေးတွေဒုက္ခရောက်နေတာရေနှစ်နေတာကဲပါဥပထီထိုးခြင်းတစ်ရှိခွန်ပတ်လက်ထီထိုးအဲ့တော့ငွေလူကျင်တဲ့လူတွေခလေးတငယ်တွေချီမတန်လက်မတန်တွေအိရတဲ့လဲနေတဲ့လူတွေအတွက်အစာရည်စာတွေဝယ်ပြီးတော့ခုနှစ်ရက်ပြည့်အောင်နေ့တိုင်းသွားကြွေမွေးစောင့်ရှောက်ခုနှစ်ရက်ပြည့်ရဲ့ငွေတွေကြီးကြီးကျယ်ကျယ်များများစားစားဝင်လာမယ်အဲ့တော့မေထုံရာဒီဘွားမိသားစုတွေဘေးရကေကြားမှာချမ်းသာလူရာပြည့်စုံကြပါစေ